နေရာကနေ3မိုင်လောက်ဝေးတယ်သူ့တက်တဲ့နေရာကတော့ဒီနေရာသူ့တက်တဲ့နေရာတော့မဟုတ်ဘူး3မိုင်လောက်ဝေးတဲ့နေရာမှာသူ့တက်တယ်တောင်ကုန်းတစ်ခုပေါ်မှာတက်တယ်ပြီးမှသူ့ကိုခရိယံတယောက်ကလဲခွက်ဖြစ်တယ်ဒီနေရာသူ့တိတ်တိတ်လေးတဲလာပြီးမှဒီမှာတကြူလာဒါပေမဲ့ယုံကြည်သူတွေကတော့သိတယ်ဒါပေမဲ့ယောမအစိုးရတော့သူ့ကိုဒီမှာတိတ်တိတ်လေးတကြူထားတာမသိဘူးConstant တိုင်းပြင်တက်လာတော့မှအဲခရိယန်နိုင်ငံဖြစ်လာတော့မှပဲထင်ထင်ပေါ်ပေါ်ဒီနေရာမှာရှင်ဘောလူကိုတကြူထားတယ်ဆိုတာကိုသိရတယ်။အဲကြတော့မှပဲအားလုံးကဒီနေရာမှာတခန္တနာအစီအစဉ်နေတခန္တနာအဆောက်အဦတွေစောက်ပြီးတော့မှအမှတ်တရဆက်ပြီးတော့လောက်တာဖြစ်တယ်လို့နော်ဂျေစုတင်တယ်။အခုကျွန်တော်စင်သွားတာကရှင်ဘောလူကိုအတုပတ်ချခဲ့တဲ့တကြူခဲ့တဲ့တင်ញိုင်းအဲ့ဒီမြင်နေရတဲ့တန်စကားနဲ့ကာထားပြီးမိထွန်းထားတာသူ့ကိုပေါ်လူကိုတကြိုထားတဲ့နေရာဖြစ်တယ်ဆိုတော့ရှင်ပေါ်လူကိုအဲ့ဒီနေရာမှာပဲတကြိုတယ်ပြီးတော့အပေါ်ကတန်ကြိုကပေါ်လူကိုလက်အဲ့တန်ကြိုနဲ့လက်ထိခက်ခဲတာဖြစ်တယ်ဒီနေရာမှာပေါ်လူတင်ញိုင်းဒီနေရာမှာပဲအခုဖះเจ้าပြန်ဆောက်ထားတာဖြစ်ပါတယ်လို့ယေရှုတင်ပါတယ်ဆိုရှင်ဘောလူရဲ့အယိုးလို့တော့သူတို့ပြောတာပဲဒါပေမဲ့အတီးကြတော့ကျွန်တော်တို့မသိဘူးဒါပေမဲ့သိစီချင်တာကဒီနေရာမှာဘောလူတကြိုခဲ့တယ်သူ့ကိုတကြိုတဲ့တွင်းဖြစ်ပါတယ်လို့ဒီနေရာကအဲ့ဒီမှာအယိုးလည်းတွေ့ပါတယ်လို့နော်ဆိုတော့သူ့ကိုဒီနေရာမှာတကြိုတဲ့သူ့ကိုလက်ထိတ်ခတ်ခဲ့တဲ့တန်ကြိုလည်းရှိပါတယ်ယေရှုတင်ပါတယ်တကယ်သက်သေထောက်ထားရဒီသမားချမ်းသာဟာဖခင်သခင်ကတကယ်အဖြစ်ပြက်တွေကိုစူးစီးပြီးရည်ထားတာဖြစ်တယ်ပုံပြင်မဟုတ်ပါဘူးလို့တကယ်အထောက်ထားအခိုင်အလုံရှိပါတယ်တကယ်ဒီသမားကျန်းစာဟာပုံပြင်တသက်မဟုတ်ဘူးဒီသမားကျန်းစာဟာဟလာအယူဆလူတယောက်ရဲ့အယူဆမဟုတ်ပါဘူးအစ်စ်အမှန်ဘုရားသခင်မှုတ်သွင်းထားတာတကယ်အဖြစ်ပြက်တည်းဒီနေ့သမိုင်းအထောက်ထားနဲ့အခုအီတလီမှာယောမဒီနေတဲ့နေရာမှာအခုလာတွေ့ပြီဖြစ်ပါတယ်ယေရှုတင်ပါတယ်တဲ့ယုံကြည်သူတချို့ကသူ့ရဲ့အလောင်းကိုတိတ်တိတ်လေးဒီမှာလာမြုပ်ထားတာဖြစ်တယ်အဲ့တော့ဒီနေရာမှာသူ့အလောင်းကိုမြုပ်ပြီးတော့မှနောက်ကွန်စတန်တိုင်းဘရင်တက်လာတဲ့နောက်ပိုင်းကျမှဒီယောမနိုင်ငံခရိယန်တွေကိုအားပြီးတဲ့နိုင်ငံဖြစ်သွားတယ်အဲ့တော့ခရိယန်တွေကိုအားပြီးတဲ့နိုင်ငံဖြစ်ပြီးတဲ့နောက်ပိုင်းကျမှပေါ်လူရဲ့အလောင်းကိုဒီနေရာမှာဖွက်ထားတဲ့ဆိုတာသိတဲ့အခါမှာသူ့
โอเปลี่ยนပြီးတော့မှဒီလိုဖះเจ้าနေပြန်တဲပြီးတယ်သူရဲ့ပေါ်လူကိုထားတဲ့အလောင်းကဒီနာလေးမှဖြစ်တယ်သူ့ကိုဒီနေရာမှာထားပြီးဒီနာတန်ကျိုးလေးအဲ့တန်ကျိုးနဲ့သူ့ကိုခတ်ခဲ့တာအရင်တော့ကပေါ်လူကိုအဲ့တန်ကျိုးနဲ့ခတ်ပြီးဒီနေရာမှာပဲသူ့ကိုတတ်ခဲ့တယ်အခုသူ့အလောင်းကိုတိတ်တိတ်လေးဖွက်ထားတယ်ဒါပေမဲ့ကွန်စတန်တိုင်တက်တဲ့အခါကျမှယောမနိုင်ငံဟာအဲခရီးရန်တွေကိုအားပြီးတဲ့နိုင်ငံဖြစ်သွားတဲ့အတွက်ကြောင့်ဒီနေရာမှာဖះเจ้าပြန်လာတဲတာဖြစ်တယ်ဒါကြောင့်မလို့ရှင်ပေါ်လူဟာတကယ်ပဲဒီယောမတွေအတွက်ဟလာဘုရားခင်နာမနဲ့အမှုတော်ဆောင်ခဲ့တယ်တကယ်အောင်မြင်ခဲ့တယ်သူရှိစဉ်လက်မခံလို့သူ့ကိုတတ်ခဲ့ရင်တော့မှသူ့စီကကြားခဲ့တဲ့သူသူဟောခဲ့တဲ့နှုတ်ပတ်တရားတော်ဟာမြေကြီးပေါ်မှာကြားခဲ့ပြီးမှမျိုးစစ်ဖြစ်ကြပြီးတော့မှအခုလူတွေဟာပြန်ပြောင်းလဲလာတယ်တစ်ချိန်တော့လက်မခံပေမဲ့အခုချိန်မှာမြောက်များစွာသောခရိယန်တွေဒီမှာပေါ်ထွန်းလာပြီးဖြစ်တယ်ဒါကြောင့်မလို့သင်ဟောတဲ့နှုတ်ပတ်တော်ကိုအခုချိန်မှာဘယ်သူမှလက်မခံရင်လဲစိတ်တမကြနဲ့သင်တည်သွားတဲ့နောက်ပိုင်းမှာလဲမျှော်လင့်စရာအများကြီးရှိသေးတယ်။တရက်တစ်ချိန်မှာနှုတ်ပတ်တရားစကားဟာအသက်ရှင်တဲ့တရားဖြစ်တော့ကြောင့်တစ်ချိန်မှာလူတွေပြန်လက်ခံပြီးပြောင်းလဲလာမယ်ဆိုတာကိုဒီအသက်တည်အထောက်ထားကတတ်တည်ထူနေတာဖြစ်တယ်။ယေရှုတင်တဲ့ဖျားခင်ကောင်းကြီးပေးပါစေ။